ာပြီးခဲ့တစ်ခေါက်မှာတော့ရက်တောက်ချင်းအကြောင်းရုပ်ပန်းဆိုင်ရာကျမ်းမာရေးထိခိုက်မှုများကိုဆွေးနွေးခဲ့ပြီးတဲ့အခါမှာအခုတစ်ခေါက်မှာတော့ရက်တောက်ချင်းအကြောင်းစိတ်နဲ့ပတ်သက်ပြီးကျမ်းမာရေးဆိုင်ရာထိခိုက်မှုများကိုဆွေးနွေးဆက်လက်ပြီးဆွေးနွေးပြပြကောင်းမှာဖြစ်ပါရခင်ဗျာဆရာယူမင်္ဂလာပါခင်ဗျာဟုတ်ကဲ့မင်္ဂလာပါခင်ဗျာဆရာရက်တောက်ချင်းအကြောင်းလေးဆရာကျွန်တော်စိတ်ပန်းဆိုင်ရာချုပ်ရင်းမှုတွေကတော့ဘယ်လိုချုပ်ရင်းမှုတွေရှိနိုင်လဲဆိုတာရှင်းပြပေးပါအောင်ခင်ဗျာအရင်နဲ့ရက်တောက်ချင်းကြောင်းပေါ့နော်အရင်နဲ့ဆက်ဆက်နေတဲ့စိတ်ကျန်းမာရေးချုပ်ရင်းမှုစိတ်ယောဂါပဲဖြစ်ပေါ့နော်အဲ့ဒါတွေကတော့ဒါတော့ကျွန်တော်တို့စိတ်ယောဂါတွေပေါ့နော်စိတ်ယောဂါတွေအားလုံးကတော့အရင်နဲ့ဆက်ဆက်နေတာပေါ့သူအရင်တောက်လို့ဖြစ်နိုင်တယ်လို့အကြိမ်ကြီးအရင်တောက်လိုက်ရင်သူကိုရှိတဲ့စိတ်ကျန်းမာရေးပြဿနာတွေကပိုဆိုးသွားတာတွေဒါတွေအမြဲဆက်ဆက်နေတာပေါ့အဲ့ဒီအထက်မှာအဖြစ်များတာကျွန်တော်ပြောမှာပေါ့နော်ပထမဆုံးတော့အရင်တောက်တယ်ဆိုတော့အရင်တောက်ယောဂါပေါ့ကျွန်တော်တို့ alcohol use disorder လို့ခေါ်တာပေါ့ဒါလည်းကျွန်တော်တို့စိတ်ကျန်းမာရေးပြဿနာတွေမှာထည့်ထားတာပေါ့ကျွန်တော်တို့ရဲ့သင်ရတဲ့စိတ်ယောဂါတွေအောက်မှာအရဆွဲယောဂါဖြစ်ပြောပြောအရတောက်တဲ့ယောဂါပြောပြောပေါ့နော်အဲ့မှာတစ်ခုခွဲလို့ရတာပေါ့တစ်ခုကတော့ NDA ဖြစ်အောင်အရတောက်ခြင်းပေါ့အဲ့ဒါလည်းယောဂါတစ်ခုပဲနောက်တစ်ခုကတော့အရဆွဲခြင်းပေါ့ NDA ဖြစ်ရအရတောက်ခြင်းဆိုတော့ဒီလူတယောက်ကအရတောက်တယ်တောက်တဲ့ကြောင့်သူ့မှာခန္ဓာကိုယ်ဝိုင်းဆိုင်ရာထိခိုက်မှုရှိသလားဒါမှမဟုတ်ရင်အရင်တောက်တယ်သူ့မှာစိတ်ပိုင်းဆိုင်ရာထိခိုက်မှုရှိသလားဒါမှမဟုတ်ရင်အရင်တောက်တယ်အရင်တောက်တဲ့ကလူမှုရေးပိုင်းပေါ့နော်သူအိမ်ထဲမှာဆက်ဆံရေးတွေတခြားလူတွေဆက်ဆံရေးတွေသူ့အလုပ်တွေထိခိုက်မှုရှိသလားရှိတယ်ဆိုတာနဲ့ဒီလူကဆွဲတယ်လို့မပြောကြည့်ကြဘူးသူ့မှာအရင်တောက်တဲ့ယောဂါရှိတယ်လို့ခေါ်တယ်ပေါ့အဲ့ဒါတော့မဆွဲသေးရင်တော့သူအန်ဒီရဲ့ရှိအောင်တောက်တဲ့လူတွေပေါ့နောက်တစ်ခါတော့ဆွဲသွားတာပေါ့ဆွဲသွားတာကတော့အများကြီးပြီပေါ့နော်အရင်အများကြီးတောက်လာတယ်ကြာကြာတောက်လာအဲ့လိုဆိုတော့အရင်ဆွဲတဲ့လူဖြစ်သွားတာပေါ့ဒါကလည်းစိတ်ကျမကြီးပြဿနာတစ်ခုပေါ့ဒါကတော့အရင်နဲ့ဓာတ်ရိုက်ဆက်ဆံအရင်တောက်တော့ဖြစ်လာတာပေါ့နောက်တစ်ခါတော့အရင်တောက်လို့စိုးရိမ်စိတ်လွန်ယောဂါတွေလည်းကျွန်တော်တို့တွေ့ရများတာပေါ့နော်နောက်တစ်ခါတော့စိတ်ကြယောဂါပေါ့အရင်ကြောက်ဖြစ်လာတာပေါ့နော်ဒီစိုးရိမ်စိတ်တို့စိတ်ကြယောဂါအပြန်လည်တော့ဖြစ်နေပေါ့စိုးရိမ်လို့အရင်တောက်အရင်တောက်လို့စိုးရိမ်အဲ့လိုပေါ့စိတ်ကြလို့အရင်တောက်အလုပ်စိတ်ကြအဲ့လေးရှိတယ်ပေါ့နောက်တစ်ခုကတော့ကျွန်တော်တို့စိတ်ဖောက်ပြန်တယ်လို့ခေါ်ပါပေါ့နော်ကျွန်တော်တို့အရင်တောက်တဲ့အတွက်ကြောင့်အရင်ကြကြာကြီးတောက်လာတဲ့လူဒါမှမဟုတ်တချို့ကြတော့လေဒီအရင်နဲ့သူ့ရဲ့သွေးနဲ့ပေါ့သူ့ရဲ့ခန္ဓာကိုယ်ရဲ့အာယုရောဖွဲ့စည်းပုံနဲ့မတည့်တဲ့လူပေါ့မတည့်လူကြတော့အကြိုင်းမတောက်ပြီမဲ့လေဒီအရင်တောက်လိုက်တောက်လိုက်တော့အနိုင်တောက်လိုက်ယူနေသူ့မှာစိတ်ဖောက်ပြန်တဲ့လက္ခဏာတွေဆိုတော့တွေ့လာတော့ပေါ့အဲ့မှာတော့စိတ်ဖောက်ပြန်တဲ့လက္ခဏာတွေဆိုတော့ဟိုလှုပ်ဆောင်မဲ့အာယုလို့ခေါ်တာပေါ့နော်လှုပ်ဆောင်မဲ့အာယုဆိုအပြင်ကပြောတာမဟုတ်ဘူးအပြင်မှာဘာမှမရှိဘူးသူ့ကိုလှုပ်ဆော်တာမရှိပဲသူ့ကိုအာယုံ၅ပါးထဲမှာခံစားနေရတာပေါ့သူမြင်နေရတာတွေကြားနေရတာတွေသူများတော့မမြင်သူပဲမြင်တာပေါ့နော်အဲ့လိုပုံရိပ်တွေမြင်နေကြားတယ်သူ့ကိုချိန်ချောက်တာမျိုးစုံဖြစ်ပေါ့နော်အဲ့ဒါကလှုပ်ဆော်မဲ့အာယုံပေါ့ဒါစိတ်ဖောက်ပြန်တဲ့လက္ခဏာပေါ့ဒါလေးဖြစ်တတ်တယ်နောက်တန်တရားလုံပေါ့နော်တန်တရားလုံဆိုတာကတော့မဟုတ်တာကိုဟုတ်ထင်နေတာပေါ့နော်သူများတွေကသူ့ကိုမကောင်းကြံနေလို့ထင်ချင်းထင်မယ်အဲ့လိုမျိုးတန်တရားတော်တဲ့လက္ခဏာတွေလည်းတွေ့ရတယ်ပေါ့နော်အဲ့ဒီလှုပ်ဆောင်မဲ့အာယုံတွေတန်တရားလွန်တာတွေဒါတွေကသိဖောက်ပြန်တဲ့လက္ခဏာပေါ့နော်တန်တရားလွန်တဲ့လက္ခဏာမှာတော့ကျွန်တော်တို့အတွေ့အများတော့သူ့ကိုမိသားစုကမကောင်းကြံနေတယ်သူ့ကိုလိုက်ဖမ်းတော့မယ်ရဲတွေဖမ်းတော့မယ်သူ့ကိုအန္တရာယ်ပြုတော့အဲ့လိုထင်တာမျိုးရှိနေလို့ကျွန်တော်တို့အရက်ဆွဲတဲ့လူမှာအရက်ကြားကြီးတောက်တဲ့လူတွေမှာအတွေ့အများတာပေါ့နော်အများဖြစ်အရက်ပြဿနာနေကျွန်တော်တို့စီကိုဒါကအမျိုးသားပုံများတာအဲ့တော့ကျွန်တော်တို့တွေ့ရတော့သူ့ရဲ့ဇနီးကိုဖောက်ပြန်နေတယ်လို့သူကထင်နေတယ်။တကယ်တော့သူ့ဇနီးကဖောက်ပြန်တယ်ဆိုတော့ဘာမှအကြောင်းချက်ခိုင်ခိုင်လုံလုံမရှိဘူး။ဆိုပါစို့အင်းကလူတွေကလည်းဒါမှဖြစ်နေလို့ပြောမယ်။အဲသူဒီအရက်ဆွဲတဲ့လူရဲ့အမေကလည်းဒါတော့မဖြစ်နိုင်ဘူး။သူ့ချွေးမကအဲ့လိုမဟုတ်ဘူး။ကျန်တဲ့လူတွေကတော့မဖြစ်နိုင်ဘူးလို့ပြောမယ်။ဖြစ်နိုင်စရာအကြောင်းလည်းမရှိဘူး။ဒါပေမဲ့သူကတော့သူ့အမျိုးသမီးကဖောက်ပြန်နေတယ်။တခြားယောက်ျားတစ်ယောက်နဲ့ဖောက်ပြန်နေတယ်။ဒါခါကြီးကျတော့သူတို့တစ်ယောက်မကဘူး။တွေ့သိပြရလို့ねအဲ့လိုမယုံသင်္ကာဖြစ်တာလည်းရှိတယ်။ဒါမှမဟုတ်တရားရောက်နေဖောက်ပြန်နေတယ်လို့ထင်တာလည်းရှိတယ်။ဒါလည်းယုံမားတန်တရားတော့တော့ပေါ့။အဲ့လိုလူမျိုးကိုကြတော့ခါလီကြတော့ကျွန်တော်တို့ဟိုသူ့နှခုဝတဲ့အမှအထောက်ထားမရှိပင်လည်းဖြစ်တော့ကျွန်တော်တို့သွားရှင်းပြလေသူကတော့ုံနဲ့လက်မခံသူကတန်တရားလုံယောဂါဖြစ်သွားတာပေါ့။ဒါအရင်နဲ့တော်တော်ဆက်ဆက်နေတယ်။အဲ့ခါဆိုရင်ကျွန်တော်တို့အန်ဒီရလည်းရှိတယ်ပေါ့။နောက်တစ်ခါလီကြတော့သူတို့အိမ်ကြီးကမတိတတ်ကြအောင်ဒီကြဘူးသူ့လိုဆွဆွဲနေတာဒါသူ့ရဲ့ယောက်ျားကအရင်တောက်လို့ဒီလိုယောဂဖြစ်နေတာမသိတော့သူတို့အပြဿနာတွေဖြစ်ကြတာပေါ့အမျိုးသမီးကလည်းသူ့ကိုဆွဆွဲတာကိုမခံနိုင်ဘူးပေါ့သူကမဟုတ်တာအဲ့တော့ဘလီမီယာတွေကိုွဲတာတော့ဘာလို့ဖြစ်တော့ပေါ့ဒီဥစ္စာလည်းကျွန်တော်တို့တော်တော်များများတွေ့ရတဲ့ပြဿနာပေါ့ကျွန်တော်တို့အင်္ဂလိပ်လိုဆိုတော့ morbid jealousy လို့ခေါ်တာပေါ့နော်ဒါသံသရာလုံယောဂပေါ့နောက်တစ်ခုကတော့တခြားစိတ်ဖောက်ပြန်တဲ့လက္ခဏာတွေမျိုးစုံနဲ့လာနိုင်တယ်သူ့အပြုမူတွေဖောက်ပြန်သွားတယ်လာနိုင်တယ်ဒါစိတ်ကြမ်းမာရေးပြဿနာ
နောက်တစ်ခုကတော့ဒါကတော့ရုပ်ကြမ်းမကြီးနဲ့စိတ်ကြမ်းမကြီးဆက်ဆက်နေတော့ဒီအရက်တချာတောက်တဲ့လူကသူအုံနောက်ကိုသွားထိတယ်အုံနောက်ကိုသွားထိတော့ဒီအုံနောက်ရဲ့ကျွန်တော်တို့ကော့တက်လို့ခေါ်တော့ပေါ့အဲ့နေရာကြီးသွားထိတယ်ဖြစ်စီကျန်နေနေရာထိတာဖြစ်စီပေါ့အုံနောက်ကိုသွားထိတဲ့အတွက်ကြောင့်ဒီအုံနောက်ရဲ့လုပ်ငန်းဆောင်တာကြီးတက်ရင်းသွားတာပေါ့ကျွန်တော်တို့ဘာတွေ့ရတယ်လဲဆိုတော့အရက်ကြာကြီးတောက်လာတဲ့လူကကျွန်တော်တို့ dementia လို့ခေါ်တော့မှန်ဉဏ်ရော့ပါတဲ့ယောဂါကြီးကိုတွေ့ရတတ်တယ်သူကလူတွေမမတ်မိဘူးနာမည်တွေမမတ်မိဘူးအခေါ်အဝေါ်တွေမမတ်မိဘူးနေရာတွေမမတ်မိဘူးအခုလှုပ်ထားတာကိုခဏကြာကြာရင်မေ့သွားတယ်မလှုပ်ထားဘူးလားလေလှုပ်ထားတယ်လို့သူထင်တယ်လှုပ်ထားတာမလှုပ်ဘူးထင်တော့ပေါ့မှန်ဉဏ်မေ့ယောဂါကျွန်တော်တို့အသက်ကြီးလာလို့ဆိုရင် Alzheimer တို့အဲ့လိုမျိုးလေမှန်ဉဏ်မေ့ယောဂါလိုမျိုးပဲသူကတော့အရင်တည်းအားသောက်လို့အုံနောက်ကိုထိခိုက်သွားလို့ရတွေ့တယ်ယောဂါအနေနဲ့တွေ့ရတတ်တယ်ပေါ့နော်မှန်ဉဏ်ရောပါယောဂါတွေ့ရတတ်တယ်ဒါကလည်းစိတ်ကြမ်းမာရေးပြဿနာနဲ့လာနိုင်တာပေါ့နော်နောက်တစ်ခုကတော့ကျွန်တော်တို့အရင်မြင်များတောက်တဲ့လူကတခါလေကြတော့သူ့မှာဗီတာမင် B1 ဆိုတာချို့တဲ့တယ်အဲ့လိုချို့တဲ့ဟာနဲ့အရင်တောက်တာနဲ့ပေါင်းလိုက်ပြီးတော့ကျွန်တော်တို့က Wernicke encephalopathy လို့ခေါ်တော့ပေါ့ဒီအုံနောက်ကြီးပြက်သွားတာပေါ့အနောက်ပြက်သွားတော့အဲ့လိုပဲဆော့ဆော့လိုပဲမှန်ဉဏ်မေ့သွားတာသူ့အကျော်ကြီးဆွဲတာမျိုးအဲ့လိုမျိုးလေလေလာနေတာဒါစိတ်ကြမ်းမာရေးပြဿနာပေါ့နောက်တစ်ခုကတော့စိတ်ကြမ်းမာရေးပြဿနာလို့ပဲပြောရမှာပေါ့အရက်ကိုကြာရှည်တောက်လာတဲ့လူဟာဒီလူဟာနှစ်ခုကသူ့ရဲ့ကိုယ်ရည်ကိုယ်သွေးပေါ့နော်သူ့ရဲ့ personality ခေါ်တာပေါ့ personality မှာ stable ပေါ့တည်ငြိမ်တဲ့လူတော်မှာအရက်တောက်တဲ့လူတခြားကြီးဆွဲသွားပြီးသူက alcohol use disorder ဖြစ်သွားပြီး alcohol dependent ဖြစ်သွားပြီးကျန်နေပြဿနာတွေလည်းအများကြီးကြုံလာပြီးဆိုရင်သူ့ရဲ့ personality ကိုယ်ရည်ကိုယ်သွေးအောင်ပြောင်းသွားတာတွေ့ရတာပေါ့အရင်မလိန်တတ်တဲ့လူကလိန်တက်လာတာပေါ့ပြန်တဲ့အပြုမှုတွေလည်းပေါ့နော်သူကခံစားမှုတွေသူ့ရဲ့အဲတွေးခေါ်မှုတွေအဲ့ဒါပြောင်းနေသွားတယ်အဲ့ဒီ personality ပြောင်းသွားတာလေကျွန်တော်တို့စိတ်ချမရေးပြဿနာအနေနဲ့တွေ့ရတယ်နောက်တစ်ခုကတော့ကျွန်တော်တို့အရေးလဲကြည့်တာပေါ့နော်ဘာနဲ့ဆက်ဆက်လဲဆိုအရင်တောက်တဲ့လူတွေကကိုအနေရဖြစ်အောင်လုပ်တာကိုတတ်တည်တယ်ပဲပြောမှာပေါ့နော်အဲ့ဒီ suicide ဆိုတာ ਨੇ တော်တော်လေးဆက်ဆက်တယ်ပေါ့နော် suicide prevention ဆိုဒီ data မှာ suicide ရောအောင်လောက်ရမယ်ဆိုရင်ဒီအရေးပြဿနာကိုရှော့အောင်ချတာပေါ့နော်အဲ့တော့ဒီအရေးကြောင့်ကိုယ်ကိုသက်တည်တဲ့ပြဿနာတွေဒါစိတ်ကြမ်းမာရေးပြဿနာပေါ့အဲ့ဒါတွေလည်းတွေ့ရတာပေါ့ဒါကတော့အဖြစ်များတဲ့စိတ်ကြမ်းမာရေးပြဿနာပေါ့နော်ဟုတ်ကဲ့ပါဆရာကြီးအဲ့တော့ဟိုပေါ့ဒီအရေးနဲ့ပတ်သက်တာပေါ့နော်ဒီစိတ်ကြမ်းမာရေးပြဿနာကျွန်တော်တို့ကဘယ်ဟာအရင်လဲပေါ့နော်ဟုတ်ကဲ့အရေးတောက်လို့စိတ်ကြမ်းမာရေးပြဿနာဖြစ်တာလားဟုတ်ကဲ့စိတ်ကြမ်းမာရေးပြဿနာအခံရှိလို့ပဲအရေးတောက်တလားပေါ့နော်အဲ့ဒါကြီးလည်းကျွန်တော်တို့ကကြည့်ရတယ်ပေါ့နော်ဆရာပြောတဲ့ထဲမှာလည်းအဲ့ဒီဟာပါသွားတယ်ပေါ့နော်တို့တွေကစိုးရိမ်တဲ့အခံရှိတယ်စိတ်ဖိစီးတယ်စိတ်တက်ကြတယ်အဲ့ဒါကိုတို့ကအရက်နဲ့ဖြေသလိုဖြစ်တာပေါ့နော်ဒါမှန်ကန်တဲ့နီလန်းလည်းမဟုတ်ဘူးတင်ကတက်တာသလိုလေးတော့ရှိတယ်အဲ့လိုလုံရင်းပြူနေအရက်ဆွဲသွားတယ်အဲ့တော့အဲ့ဒါမျိုးတွေကကျွန်တော်တို့စီကိုရောက်လာလို့ရှိရင်တို့ကအရက်ဆွဲတဲ့ပြဿနာနဲ့ပဲလာတယ်တေးသေးချာချာတို့ကိုကုသမှုပေးလိုက်တယ်တေးသေးချာမင်းမြန်ပြီးတော့မှဘာဖြစ်လာလဲဆိုတော့တို့တို့ဒီလိုတက်ဝခြင်းကတို့တို့မှဒီလိုအခံနေရှိလို့စိတ်တက်ကြလို့စိတ်ညစ်လို့စိုးရိမ်စိတ်အရမ်းများလို့အရေးပြဿနာဖြစ်လာတယ်။နော်အဲ့ဒါကြောင့်ဖိတ်ချမ်းမကြီးပြဿနာကြောင့်လည်းအရေးဆွဲတဲ့ပြဿနာမျိုးဖြစ်သွားတတ်တယ်။အဲ့တော့လူတော်များများလည်းသိပါတယ် PTSD ပေါ့နော်။ Post Traumatic Stress Disorder ပေါ့။နော်စိတ်ဒဏ်ရာအရင်ဖိဖိစီးလွန်အားကြီးသွားလို့နောက်ဆက်တွဲအနေနဲ့စိတ်ကိုဒဏ်သင့်သွားတဲ့ယောဂမျိုးပေါ့။နော်ကျွန်တော် disaster တွေကြုံနေ natural disaster တွေကြုံနေအဲ့ဒါမျိုးတွေမှာဖြစ်တတ်တယ်။အဲ့ဒါကိုကုစားရင်လည်းတို့ကတို့အရေးတောက်ကြတာမျိုးတွေရှိတယ်။အဲ့ဒါကြောင့်မလို့လည်းအရေးဆွဲတဲ့ပြဿနာပေါ်လာတာပေါ့။အဲ့တော့ကျွန်တော်တို့ဒီမှာကြည့်လာလို့ရှိရင်စိတ်ကြမ်းမာရေးပြဿနာကြောင့်ပဲအရက်တောက်တာကြီးရဖြစ်လာတာလားအရက်တောက်လို့ပဲစိတ်ကြမ်းမာရေးပြဿနာဖြစ်လာတာလားအဲ့ဒီဟာတွေကိုကျွန်တော်တို့သိချကြည့်ဖို့လဲလို့သတိထားဖို့လဲလိုတယ်ပေါ့နော်ဘာလို့လဲလူတော်များများသူ့သဘောသူဆောင်ပြီးတော့အရင်နဲ့ပဲဖြည့်ရှင်းတတ်ကြတော့လေညီလာလွဲနေတော့အဲ့တော့ပြဿနာတွေကမဖြစ်သင့်မဖြစ်တဲ့ပြဿနာတွေများလာတယ်ပေါ့အဲ့ဒါတွေကကျွန်တော်တို့ကသတိထားဖို့တော့လိုပါလိမ့်မယ်နော်ဟုတ်ကဲ့ပါဆရာကြီးဟုတ်အချို့ကလေဆရာကြီးအရက်တောက်ပြီးအိပ်ပျော်ရဲပြောရဲပေါ့နော်အချို့ကြတော့ရက်တောက်ပြီးအိပ်မပျော်ဘူးပေါ့နော်အဲအဲ့အိပ်ပျော်ခြင်းအိပ်မပျော်ခြင်းဟာရက်တောက်ခြင်းမတောက်ခြင်းလည်းဘယ်လိုများကွာခြားလဲမသိဘူးအဲ့တော့ရက်တောက်တာနဲ့အိပ်ပျော်တာအိပ်မပျော်တာနဲ့ပေါ့နော်အိပ်မှာကတော့ကျွန်တော်နှစ်ပိုင်းခွဲပြီးတော့ကြည့်စေခြင်းတယ်အိပ်မပျော်ပါခြင်းပေါ့နော်နောက်တစ်ခုကရက်တောက်ခြင်းပေါ့နော်အဲ့တော့အများစုလက်ခံထားတာကတော့ရက်နည်းနည်းလေးတောက်လိုက်လို့ရှိရင်အိပ်လိုကောင်းတယ်လို့ပြောကြတယ်ပေါ့နော်အိပ်ပျော်တာကိုအထောက်အကူဖြစ်စေတယ်လို့ပြောတယ်အဲ့တော့ရက်လေးတောက်လို့အိပ်လိုက်တယ်ဆိုလို့ရှိရင်လည်းအိပ်တာဒီပုံမှန်အိပ်နေကြခင်းနေချာချာအိတ်တာမျိုး response sleep မဟုတ်ဘူးပေါ့နော်နိုးလာလို့ရှိရင်လည်းကြီးကြီးလေးလေးနန်းနန်းဆန်းဆန်းနိုးလာတာမျိုးမဟုတ်ဘူးနောက်တစ်ခုကအရေးတောက်ရတယ်ခန္ဓာကိုယ်ရဲ့ကိုညဘက်မှာရေဓာတ်တွေဝင်သွားတယ်အဲ့ဒီတော့ဘာလို့ရလဲဆိုတော့ညဘက်ဆိုအပေါထသွားရတယ်စီးသွားရတယ်အဲ့တော့အရေးကပြက်တယ်နော်အဲ့တော့အရေးကြောင့်အိတ်ပြော်တာကိုတကယ်ထိရောက်တဲ့
ဥဒမှုကိုယ့်ကိုယ်ကိုဥဒတာပဲဖြစ်ဖြစ်เนาะသူများပြောလို့တောက်တာပဲဖြစ်အဲ့ဒါတော့လီးမှန်လမ်းမှန်နဲ့ဖြည့်ရှင်းတာမဟုတ်ဘူးပေါ့เนาะအဲ့ဒါတို့ချက်သတိထားဖို့လိုတယ်နောက်တစ်ခုကအဲ့လိုတောင်းရင်တောင်းနဲ့ကြာလာလို့ရှိရင်အရေဆွဲတဲ့ပြဿနာပါပူတွဲပြီးပေါ်လာတတ်တယ်ပေါ့เนาะအဲ့ဒါချက်သတိထားဖို့လိုတယ်နောက်တစ်ခုတော့အိတ်မပြောတာဘာကြောင့်လဲဆိုတော့ကျွန်တော်တို့သိဖို့လိုတာပေါ့เนาะအိတ်မပြောခြင်းအကြောင်းရင်းတွေအများကြီးရှိတယ်အဲ့ဒါတွေကိုပါကျွန်တော်တို့သိမယ်ဖြည့်ရှင်းမယ်ဆိုလို့ရှိရင်အဲ့ဒါကြီးပြည်လဲသွားလို့ရှိရင်အရေလဲတောက်ဆရာမလိုတော့ဘူးနော်အဲ့ရတစ်ချက်ရှိတယ်အဲ့ဒါတွေတော့ကျွန်တော်တို့သတိထားဖို့လိုမယ်နော်အဲ့တော့အိတ်မပြောတာကိုဖြည့်ရှင်းဖို့အတွက်တော့ကျွန်တော်နီလန်းနေအများကြီးရှိတယ်ဥပမာဒီ sleep hygiene ပေါ့နော်ဒီအိတ်ဆက်တန်နဲ့ပတ်သက်လို့သတိထားမယ့်အချက်တွေဆောင်းရံရှောင်းရံတွေရှိတယ်ဒါတွေလိုက်နာမယ်ပြီးရင်ကုမြတ်ပြောခဲ့တဲ့အိတ်မပြောခြင်းအကြောင်းရင်းတွေကိုကျွန်တော်တို့ဖြည့်ရှင်းလို့ရတဲ့ဟာတွေဖြည့်ရှင်းပေါ့နော်စိုးရိမ်စိတ်များနေသလားစိတ်ဓာတ်ပဲကျနေသလားနော်အလုပ် pressure တွေပဲများနေလို့လားဒါတွေကိုဖြည့်ရှင်းပေးလိုက်မယ်ဆိုလို့ရှိရင်အိတ်ပြောဖို့အရေတောက်တဲ့ဆိုတဲ့ဖြည့်ရှင်းဖို့နီလန်းအမှားယူကျွန်တော်တို့ရှောင်ရှားနိုင်ပါလိမ့်မယ်โอเคป่ะเสี่ยအချို့ဟာလေးဆရာအရက်ကိုတော့တူလေစတိုင်းတောက်နေတော့အစဉ်ပြေတယ်ပေါ့နော်အဲအရက်ကိုအဲတပတ်လောက်ပြေလောက်သူရက်လိုက်တယ်တဲချားွားတယ်ဆိုမှအဲ့ခါကျသူစိတ်တက်ကြလာတယ်လို့မျိုးကြီးသူဂျုံတွေးရတယ်ပေါ့နော်ဆရာကြီးအဲ့နာကတော့ဆရာကြီးသူဘယ်လိုမျိုးပြဿနာဖြစ်နေလဲပေါ့နော်ဆရာကြီးအဲ့တော့အရက်ကသူ့ရဲ့အာနိသင်ရပေါ့နော်နံပါတ်1ချက်က CNS depression ပေါ့အုံတော့လုံဆောင်ချက်တွေကိုဖိနှိပ်တယ်အဲ့တော့အရက်တောက်ခါစားလေးမှာတော့စိတ်တက်ကြတာကိုတက်တာတလူမျိုးဖြစ်ကောင်းဖြစ်လာလိမ့်မယ်ကြာလာလို့ရှိရင်တော့အရက်ကြောင့်ကစိတ်သက်ကကြဖို့ပဲရှိတယ်။နော်ခုနကဆရာဆရာယူတင်ပြောတဲ့အထက်မှာလည်းပါတယ်။အရင်နဲ့ဆက်နွယ်နေတဲ့စိတ်ကြမ်းမကြီးပြဿနာတွေမှာစိတ်သက်ကြတာပေါ့နော်။ဒီစိတ်ခံစားချက်ဆိုင်ရာမူတည်ဆိုတော့စိတ်ခံစားချက်ဆိုင်ရာယောဂာတွေပေါ့နော်။အဲ့ဒါမျိုးကြီးဖြစ်လာတယ်။အဲ့တော့အရက်တောက်လာရင်ကြာလာရင်တော့စိတ်သက်ကြမယ်။ငကိုစိတ်သက်ကြနေတဲ့သူတယောက်ဆိုလို့ရှိရင်လည်းအရက်ကြောင့်လှုပ်လိုက်လို့ရှိရင်အခြေအနေကပိုပြီးတော့ဆိုးပြောက်ဖို့ပဲရှိတယ်။အခြေအနေပိုဆိုးအောင်လှုပ်လိုက်တယ်လို့မျိုးပဲဖြစ်သွားမယ်။ဟုတ်။နော်အဲ့တော့အရက်တောက်လို့ရှိရင်စိတ်သက်ကကြတဲ့ပြဿနာရှိတယ်ရည်ရှည်တောက်လို့ရှိရင်စိတ်တက်ကြတာကြီးကပို့ပြီးတော့ဆိုးလာနိုင်တယ်အဲ့တော့တက်တာမလားတက်တာမလားအရက်တောက်တယ်တောက်တယ်အဲ့မှာပြဿနာပို့ဆိုးလာတော့စိတ်တက်ကြတဲ့ပြဿနာလည်းဖြစ်လာမယ်အရက်ဆွဲတဲ့ပြဿနာလည်းဖြစ်လာမယ်အဲ့တော့အဲ့နှစ်ခုပေါင်းလိုက်လို့ရှိရင်ပြဿနာကြီးကဘယ်လောက်ထိဆိုးသွားနိုင်တယ်လို့ရှိရင်စိတ်တက်ကြတဲ့သူတွေကလည်းကိုယ့်ကိုအန္တရာယ်ဖြစ်အောင်လုပ်ဖို့ကိုယ့်ကိုအဆုံးစီရင်ဖို့ chance ကများတယ်ငါကလည်းများတယ်အရက်တောက်တဲ့လူတွေမှာလည်းကြာလာလို့ရှိရင်ပေါ့နော်အကြောင်းကြောင်းနေချောင်းပေါ့နော်အဲ့လိုကိုယ့်ကိုအန္တရာယ်ဖြစ်အောင်လုပ်ဖို့ကိုယ့်ကိုအဆုံးစီရင်ဖို့ chance ကများတယ်။အဲ့နှစ်ခုပေါင်းလိုက်လို့ရှိရင်ပြဿနာကြီးကပို့ပြီးတော့ဆိုးနိုင်တယ်။အဲ့ဒါကြောင့်မလို့အရက်တောက်လို့ရှိရင်အဲ့ဒီစိတ်တက်ကြတာတက်တာတွေလို့ပြောရအဲ့ဒီဟာကတော့နီးမှန်လမ်းမှန်ဖြည့်ရှင်းမှုမဟုတ်ဘူး။အဲ့ဒါမျိုးတွေကျွန်တော်တို့တစ်ချက်သတိထားဖို့လိုတယ်။နောက်တစ်ခါတချို့တွေမှာတော့အရက်တောက်ခါတောင်းမှအဲ့စိတ်တက်ကြတဲ့မျိုးဖြစ်သွားတယ်။အဲ့လိုမျိုးဖြစ်တဲ့ဆိုရင်တော့အကောင်းဆုံးကတော့မတောက်တာအကောင်းဆုံးပဲ။နော်။ဟုတ်ကဲ့။ဒီမှာတော့ဒီနေ့မှာတစ်ခုလောက်ပြောချင်တာကျွန်တော်တို့အရက်နဲ့စိတ်ပေါ့နော်။မကြမ်းကြာတွေ့ရတူတယ်တချို့တွေကပါပြောသူကအရက်တောက်နေတော့ကောင်းနေပြီသူအရက်တောက်နေ20လောက်ရှိမှာမှဖြစ်ဘူးပေါ့နော်အခုအရက်ဖြစ်လိုက်ပြီးအဲ့ဒီနောက်ပိုင်းကျမှသူကစိတ်ကြတဲ့လက္ခဏာတွေပေါ့နော်အိတ်နေတယ်အလုံးမချက်နေတယ်တကားရင်ပြောတော့ဘူးစိတ်ညစ်တယ်ပြင်းနေပြောမျိုးစုံပေါ့စိတ်ကြတဲ့လက္ခဏာဒီပေါ်လာတယ်ပေါ့ဒါဘူသူကအဲ့ဒါအရက်ဖြစ်လိုက်လို့ဆိုပြီးသူတို့ထင်တတ်ကြတော့တကယ်တော့တေးချာကြည့်လိုက်လို့ဆိုရင်အဲ့လိုတွေကဘလို့ဖြစ်နေတတ်လဲဆိုတော့ตัวเย็ดตองนี่ตรงนั้นก็ဟိုစိတ်ကြတော့သူမပြောနိုင်တော့ complain လုပ်နေသူတောက်တယ်မူတယ်အိတ်တယ်နောက်နေ့ကျရင်လိုလာတယ်တောက်တယ်မူတယ်အိတ်တယ်အဲ့တော့စိတ်ကြတယ်သူရဲ့ခံစားချက်ကိုလည်းသူမပြောနိုင်တော့ဘူးအဲ့တော့သူကသူလေပတ်နေသလိုဖြစ်ပြီမဲ့အရက်ကိုဖြတ်လိုက်တဲ့ခါကျတော့သူကအရက်ရဲ့လွှမ်းမှုအောက်ကနေလွတ်သွားတဲ့အချိန်မှာသူရဲ့စိတ်ကြကြယောဂလက္ခဏာသူငိုကတော့ငိုရဲ့စိတ်ကြယောဂရှိတာပေါ့နော်ဒီအဲ့ဒါကြီးကပေါ်လာတယ်ပေါ်လာတော့အာသူခုမှပဲဒီစိတ်ချယောဂဖြစ်လာတယ်လို့အဲ့လိုလေထင်တတ်ကြတာပေါ့ဒါတော့သူတို့ဟိုတခါတလေအထင်လွဲနေတဲ့ဟာတွေမျိုးပေါ့နော်ဟုတ်ကဲ့ပါဆရာအခုဆိုရင်ချိုးဆိုရင်အများဆုံးအဖြစ်ချိုးပါလေကျွန်တော်လည်းခဏခဏလို့ကြားမှုရပေါ့နော်အရင်တောက်တယ်တောက်နေတဲ့သူကဒီတောက်နေကြအချိန်ပေါ့ဟောညနေဆိုညနေခင်းအချိန်ပြောက်ပြီးဆိုသူတင်တောက်ချင်တာပေါ့နော်အဲ့ဒီမှာမတောက်မှသူနည်းနည်းရတင်အောင်ခင်းနေတက်လာတယ်အဲ့ဟာကြီးရောက်ပါဆရာအရက်ဆွဲရခေါ်လာပေါ့နော်အဲ့အမျိုးအရက်ဆွဲရဆိုရင်အရက်ဆွဲရလက္ခဏာကြီးကဘယ်လိုများရှိလဲဆုံးပြီပါအောင်ခင်ဗျာစစောပြောတဲ့ဟာအရင်တောင်းနေကြအချိန်မှာသူမတောင်းမနေနိုင်ဘူးလက်တုံနဲ့ကျန်တဲ့လက္ခဏာတွေပေါ့ပြုတ်ရအနေနဲ့ပေါ့လေဒါဆိုရင်တော့ဒါကသူ့ရဲ့ခန္ဓာကိုယ်ကဒီအရက်ကိုဆွဲနေပြီဆိုတာပြတဲ့လက္ခဏာပေါ့ကျွန်တော်တို့အရက်ကိုဆွဲတယ်ဆိုတာနှစ်မျိုးတွေ့လို့ရတာပေါ့ခန္ဓာကိုယ်ကဆွဲတာရယ်စိတ်ကဆွဲတာခန္ဓာကိုယ်ကဆွဲလို့ဆိုရင်တော့ဆိုလိုတာကတော့ကျွန်တော်တို့ပုံနောက်မှာပုံမှန်အရင်မတောက်ခင်တော့ပုံနောက်ဆိုတာသူကသူပုံမှန်လေပတ်နေတာအရင်တောက်ပါများတော့အုံနောက်ဆိုရဲသဘောတရားကလိုက်ပြီးတော့ညှိသွားတာပေါ့အရင်ဆိုတာကသူက
CNN depression လို့ကျွန်တော်တို့ခေါ်တာပေါ့နော်သူကကျွန်တော်တို့အာယုံကြောမကြီးကိုသွားပြီးတော့ဖိတယ်ဆိုတဲ့ပုံပေါ့ဒါတော့နားလေလေအောင်ပြောဖိထားတယ်ကြာဖိထားပြီးတော့အဲ့ဒီဟာနဲ့သူနေသားကြနေတာပေါ့အကယ်၍ရုပ်တရက်အရက်ကိုလွတ်လိုက်မတောက်တော့ဘူးပေါ့မလွတ်လွတ်တဲ့အဲ့ဒီဖိထားတဲ့ဟာညော့သွားတဲ့ပုံပေါ့အဲဆိုအဲ့ဒီအာယုံကြောမငြိမ်ဖြစ်တာပေါ့ဒါကအဲ့လိုမျိုးမငြိမ်တွဲတဲ့ကြောင့်ဆိုတော့လက်တုံနာတွေခြေတုံနာတွေပြူတာတွေအန်နာတွေချွေးပြန်တဲ့အရာတွေဖြစ်လာတာပေါ့အဲ့ဒါကဒီခန္ဓာကိုယ်ကနေပြီးတော့အရက်ကိုဆွဲနေတဲ့လက္ခဏာပေါ့နောက်တခြားလက္ခဏာတွေကြည့်မယ်ဆိုရင်တော့အရက်ဆွဲတဲ့လက္ခဏာဆိုရင်တော့ဥပမာဆိုတော့ဒီလူတစ်ယောက်ကအရက်ကိုတောက်တဲ့ပုံမှန်ကလည်းနည်းနည်းလေးမဟုတ်များတယ်ပေါ့နော်အဲ့ဒါကိုတင့်ရှည်ကြီးတောက်ဆိုတာဆွဲကိုဆွဲမယ်ဥပမာဆိုအရက်ကဆွဲလင်းစတဲ့ပစ္စည်းပေါ့နော်အဲ့ဒါဆိုတော့အဲ့ဒီအချက်တွေ့ရင်လည်းဒါအရက်ဒီလူအရက်ဆွဲနေပြီလို့ပြောလို့ရတယ်တချို့ကတော့ကျွန်တော်မဆွဲဘူးဒီကူဖျက်ကူရတယ်ဒါပေမဲ့သူကတောက်နေတာဘလောက်ကြာပြီးတော့ဆယ်နှစ်နှစ်နေစေလို့ပြောတယ်အဲ့လောက်ကြာကြာတောက်မှာတော့အရက်ကဆွဲတတ်တဲ့ဟာဆိုတော့ဟိုဆွဲမှာပဲပေါ့နော်အဲ့ဒါဆွဲတဲ့လက္ခဏာနောက်တစ်ခုကတော့ဒီအရက်ကိုတောက်တယ်အရင်နည်းနည်းတောက်နေရနေများတောက်လာတယ်ဒီကိုကြည့်လိုက်လို့ဆင်လဲဒါဒီလူကဆွဲတဲ့လက္ခဏာပဲပေါ့နော်အဲ့နောက်တစ်ခုကတော့ဒီလူကအရက်တောက်တဲ့အတွက်ကြောင့်သူ့မှာပြဿနာတွေရှိတယ်ဆိုတာသူသိတယ်နော်သူ့ရဲ့လူမှုရေးပြဿနာရှိမယ်ကျမကြီးပြဿနာရှိမယ်သိမဲ့ဆိုင်ပြဿနာရှိမယ်ဆိုတော့သူတို့ဟိုအသေးရောက်နေတာလေးစီရဲ့ဆိုလိုစစ်ဖြစ်နေတာအသေးချောင်းနေတဲ့ဒီဒါပဲသူအရက်ကိုတောက်နေတယ်ဒါကြောင့်ဖြစ်တယ်လေသူသိရစနဲ့တောက်တယ်ဆိုတော့ဒါသူဒီအရက်ကိုဆွဲနေလို့မဖြတ်နိုင်လို့တောက်တော့ပေါ့အဲ့ဒါကလေအရက်ဆွဲတဲ့လက္ခဏာတစ်ခုပဲပေါ့နောက်တစ်ခုကြည့်လို့ဆိုရင်ဒီလူကအရက်ဆွဲတဲ့လက္ခဏာမှာဒီလူကအရက်နဲ့တစ်ခုခုပေါ့ကြက်တန်းတစ်ခုခုဆိုအရက်ကိုဥစားပေးတာပေါ့တကယ်ကြီးနဲ့လဖိတ်ဆိုင်သွားမလားအရက်ဆိုင်သွားမလားဒါဆိုရင်တော့အရေးဆိုင်ပဲသွားမှာပေါ့ဒါမို့ရင်သူ့မှာတခြားလူမှုရေးလုပ်ငန်းတွေသူ့ရဲ့အပျော်ပါလုပ်ငန်းတွေရှိတယ်ဒါပေမဲ့အဲ့ဒါနဲ့အရင်နဲ့ရှင်လိုင်းအရက်ကိုဦးစားပေးတယ်အလုံးနဲ့အရင်ဆိုအရက်ကိုဦးစားပေးတယ်မိန်းမနဲ့အရက်ဆိုရင်အရက်ကိုဦးစားပေးဒါဆိုရင်တော့ဒီလူကအရက်ကိုဆွဲတဲ့လက္ခဏာတစ်မျိုးပေါ့နောက်တစ်ခုကတော့တအားတောက်ချင်စိတ်ပြင်းပြတာပေါ့နော်အဲသူ့အချိန်ရရင်တောက်ချင်စိတ်ပြင်းပြရတဲ့အိပ်ပြင်းပြတဲ့ဟာကိုလည်းသူကမထိန်နိုင်ဘူးပေါ့နော်အဲ့လိုမထိန်နိုင်လို့ဆိုရင်ဒါကလည်းဒီအရက်ကိုဆွဲတဲ့လက္ခဏာတွေပေါ့ဒီလက္ခဏာတွေတွေ့လာပြီးဆိုရင်ဒီလူကတော့အရက်ကိုဆွဲနေပြီလို့ပြောလို့ရတာပေါ့နော်ဟုတ်ကဲ့ပါဆရာကြီးဟုတ်အဲ့လိုအရက်ဆွဲလူနာတွေကိုလေအရက်အဲ့လိုဖြတ်တဲ့အခါပေါ့နော်ဖြတ်တဲ့အခါကျရင်အချို့ဆရာကြီးတို့အချိန်မှပြောခဲ့သလိုပေါ့နော်အရက်မတောက်တဲ့သူအရက်ရဲ့ခင်းချုံမှုအပါလွတ်သွားရယ်ပေါ့နော်အဲ့လိုအချိန်ကမှသူတို့ပြဿနာအဲ့လိုခေယောင်ဖြောင်းစိတ်ကြောင်ချောင်ချားကြီးဖြစ်လာတယ်အချို့ဆိုစိတ်ဝင်တက်ပြီးတော့ကုသမှုခံရရင်စိတ်တီကိုရောက်တယ်ပေါ့နော်ဆိုတော့အဲ့လိုလက္ခဏာတွေနဲ့ပတ်သက်ပြီးတော့ဆရာကြီးဆွေးနွေးပြပြအောင်အဲ့ဒါကတော့အရက်ကိုတအားဆွဲတဲ့လူယူတီအက်ဖြတ်လိုက်လို့ဆိုရင်အရက်ပြတ်တဲ့လက္ခဏာတွေဆိုခံစားမှာပေါ့နော်ခန္ဓာကိုယ်ရဲ့လက္ခဏာရှိမယ်ဒီစိတ်ပိုင်းဆိုင်ရာလက္ခဏာရှိခန္ဓာကိုယ်လက္ခဏာဆိုရင်တော့စိုးစိုးကပြောခဲ့တဲ့ခြေတုံလက်တုံတွေရှိမယ်ချွေးပြန်တာရှိမယ်ဒီကိုယ်လုံးတုံတာရှိမယ်ပြို့တာရှိမယ်အန်တာရှိမယ်နှလုံးခုန်မြန်တာရှိမယ်သွေးပေါင်တွေတက်လာတာရှိမယ်ကိုယ်ပူချိန်တက်လာတာမျိုးရှိမယ်သူ့မှာအရေဓာတ်တွေခန့်ချောက်သွားတာရှိမယ်ပြီးလို့ဆိုရင်ခန္ဓာကိုယ်မှာElectrolyte ခေါ်တော့ဗောသာဓာတ်တွေမမြတ်တာဖြစ်မယ်အဲ့ဒီဟာတွေကခန္ဓာကိုယ်ရဲ့လက္ခဏာတွေပါစိတ်ပိုင်းဆိုင်ရာလက္ခဏာတော့အရက်ပြက်ပြက်သွားတယ်သူအတောက်ချင်လာမယ်ပြီးရင်အိတ်မပြောဖြစ်မယ်ခန္ဓာမငြိမ်ဖြစ်မယ်အဲ့ထက်ပြီးတအားဆွဲတဲ့လူကအရက်ရုပ်တရက်ဖြတ်လိုက်လို့ဆိုရင်စီးလင်းစီးရုံတက်ဖြတ်တယ်လို့မဟုတ်ဘူးသူကသူဆိုရင်သူလှုပ်ဆောင်မဲ့အာရုံခေါ်တယ်မရှိတာတွေမြင်လာတယ်အများဖြစ်သူတို့ကကြောက်တာတွေပဲမြင်တယ်ပေါ့နော်ကြောက်တာဒီဒီမှာဆိုကျွန်တော်လူနာအများဖြစ်ပြောသူရဲတွေလာခိုင်းနေပြီရဲတွေဝိုင်းနေပြီရဲတွေလာသူ့ဖမ်းတော့မယ်ဒါမှမဟုတ်လူတွေအုပ်စုလိုက်လာပြီးသူ့တတ်တော့မယ်အဲ့ဒါလေးသူမြင်တယ်သူ့ချင်းချောက်တန်တွေကြားတယ်ပေါ့ဒါလှုပ်ဆောင်မဲ့အာယုံပေါ့ပြီးတော့လူတွေကိုကြည့်လို့ဆိုရင်လေလူတွေရဲ့ပုံစံမျိုးစုံတွေ့တာပါလူဟိုပုံစံဝေဝါးသွားတာတချို့လူကိုပြည့်ရည်တွေ့မယ်တချို့လူတွေကဟိုနေရနေဝင်သားတာတွေ့မယ်နောက်ငွေဆိုပါစို့ကျိုးတွေကြည့်လို့ဆိုရင်သူ့အမြင်သူ့ရဲ့အမြင်ကပြောင်းလဲသွားတော့ငွေလို့ထင်မယ်အဲ့အဲ့ဒါတွေကစိတ်ပိုင်းဆိုင်ရာလက္ခဏာတွေပေါ့ဗောနော်အဲ့အဲ့ဟာတွေဖြစ်လာလို့ဆိုရင်အဲ့လိုမျိုးအာယုံတွေရလိုက်သွားသူ့လူတွေမကောင်းကြံနေပြီသူ့ကိုတတ်တော့မယ်အဲ့လိုမျိုးနဲ့သူက delusion လို့ခေါ်တယ်ယုံမတန်တရားတွေပေါ်လာတတ်တယ်အဲ့မှာကျွန်တော်တို့ဘာမကြက်ခဏတွေ့ရတယ်လဲဆိုတော့အဲ့လိုမျိုးလက္ခဏာတွေသူ့လူတွေကချိန်ချောင်းနေပြီတတ်တော့မယ်ဖြတ်တော့မယ်ဖမ်းတော့မယ်เนาะအဲ့ဟာမျိုးကိုကြုံလာပြီဆိုရင်တချို့အရင်ပြတ်တဲ့လူကနှစ်မျိုးရှိတာပေါ့တချို့ကြတော့သူ့ရဲ့ကိုကြီးကိုသေးပေါ့ personality ပေါ့ mood ဒီပဲတချို့ကြတော့အဲ့ဒီလူတွေကိုတုတ်ပြတ်မယ်ဆိုပြီးတော့နီးတဲ့လူတွေကိုအထင်မှားပြီးအန္တရာယ်ပေးတာဖြစ်တယ်ဒါဆိုလည်းသူများကိုထိခဲ့တယ်တချို့ကြတော့အဲ့လိုမျိုးကြုံတဲ့အခါကျတော့ဟိုသူများကိုလောက်တာမဟုတ်ဘူးလေသူတို့တတ်တာတော့ငါမခံဘူးကိုယ့်ကိုပဲတတ်တည်မယ်ကို
ိုကိုပဲတည်တော့မယ်ဆိုပြီးဟိုတိုက်ပုံမှာခုန်ချတာတို့လက်ဘင်းကိုဓာတ်နဲ့လှီတာတို့မျိုးစုံပေါ့ကိုကိုတတ်တည်တဲ့ဟာကြီးမကြမကြတွေ့ရတတ်တယ်ပေါ့နော်ဟုတ်ကဲ့ပါဆရာကြီးတော့ကျေးဇူးများတင်ပါတယ်ဆရာကြီးဟုတ်ကဲ့ပါအခုတစ်ခါမှဆိုရင်တော့ကျွန်တော်တို့အရက်တောက်ချင်းကြောင့်စိတ်ကျန်းမာရေးဆိုင်ရာကျွင်မှုများအကြောင်းကိုဆရာကြီးကိုဆရာကြီးပမဖတ်တာဥတင်ဦးနဲ့ဆရာကြီးဦးစိုးမင်းတို့မှပြောကြားခဲ့ပြီးဖြစ်ပါရယ်ခင်ဗျာကျေးဇူးများတင်ပါတယ်လို့စီဖမ် caring for well being